စောစောကပြောတော့ကျွန်တော်ပတ်စံပေးမယ်လို့ပြောခဲ့ရလေဟဲ့မင်းပြောလိုက်လားကင်မရာမန်ကသူ့နားမှာရှိနေရဲ့လူကိုလွှဲချလိုက်တာပါမပြောပါဘူးကြားလာကောင်းလေမပြောဘူးတဲ့မင်းသွားလို့ရပြီဒီလိုနဲ့ငါပင်လေကင်မရာမန်ရဲ့လောက်ရက်ကိုဒေါသထွက်သွားပြီးသူ့မော်စွမ်းရင်နဲ့မီးမြိုင်လိုက်တော့တယ်အာပူတယ်မင်းဘာလုပ်လိုက်တာလဲကွငါပင်မီးမြိုင်ပြီးနောက်ကင်မရာမန်ရဲ့စပင်တွေကမီးကျွမ်းသွားခဲ့တော့တယ်ဒီဘိုင်းမှာတော့ပိုးတူတို့အဖွဲ့ကမော်တင်တန်းကျောင်းကနေအားလျက်ရှာလို့ရွာကိုပြန်လာခဲ့ကြတဲ့ဘိုင်းကိုကြည့်ရမှာပါဒီလိုကနေရွာမှာဘလို့လေးတွေထက်ကြော်ရမယ်ဆိုတာဒီဘိုင်းမှာကြည့်လိုက်ရအောင်ပါနော်ပိုးတူတို့အဖွဲ့လည်းမင်းငိမ့်ကူပြီးနောက်ရွာလန်းတနေရာကနေလမ်းခွဲလိုက်ကြပြီးကိုယ့်အိမ်သူ့အိမ်တီးတီးကိုပြန်လာခဲ့ကြတယ်အဖေနဲ့မေကြီးတားပြန်လာတယ်ပြုတ်ပိုးတူအော်ခေါ်တဲ့ကြားလိုက်တော့ဒေါ်ပြောကအိမ်ထဲကနေထွက်လာတယ်ဟဲတားလေးပြန်လာတယ်ဟုတ်တယ်မေရဲ့တားတို့အားလျက်ရလို့ပြန်လာခဲ့တာဒါနဲ့မေအဖေရောပဲသွားနေတားတို့အဖေလေးရှားရဲကိုပေါင်းလိုက်ဖို့ဆိုပြီးသွားလိုက်တယ်တားရဲ့ဟုတ်လားမေဒီလိုဆိုတားအဖေကိုကူဖို့အတွက်သွားလိုက်အောင်မေခုမှရောက်လာတော့ခဏနားပါအောင်လားတားရဲ့မနာတော့မေတားပြန်လာရင်လေအမေချက်တဲ့ဟင်းလက်ရာနေစားကြံလို့အဲ့ဒါချက်ထားပေးအောင်နော်မေအေးပါအမေလေးတားကြိုက်တဲ့ဟင်းတွေရွေးပြီးတော့ချက်ထားပေးပါမယ်ကွယ်ဟုတ်မေအဲ့ဒါနဲ့ဖို့တူလဲသူတို့အိမ်ကနေထွက်လာခဲ့လိုက်တယ်ရွှန်လန်းတနေရာနာအရောက်မှာအမျိုးသမီးတယောက်ရဲ့ပတ်စံရီကိုအမျိုးသားတယောက်ကလွတ်ယူနေခဲ့တာပါကဲကြပါအောင်ရှင်ကဲကြပါအောင်ကျမပတ်စံရီကိုလွတ်ယူနေလို့ပါဟာဒီမျိုးသမီးအော်ချင်းကဲကွာအဲ့လိုပြောပြီးအဲ့ဒီမျိုးသားကအမျိုးသမီးဖြစ်သူကိုနှရင်တစ်ချက်ရိုက်လိုက်တယ်အမလီကျမရဲ့ကိုလွတ်ယုံနေမကတော့ဘူးကျမကိုပါရိုက်နေပြီတော့ကဲကြပါအောင်ရှင်ကဲကြပါအောင်အဲ့ဒီဖြစ်ပျက်ကိုမြင်သွားတဲ့ဘူတူကဟမ်ရှင်းမပတ်စံရင်လူနေရပဲအဲ့လိုပြောပြီးတော့ပတ်စံရင်လူယူနေရဲ့နာကိုအပြေးသွားလိုက်ပြီးအဲ့ဒီမျိုးသားကိုကန်လွှင့်လိုက်တော့တယ်ကဲကွာအားနွဲ့တဲ့အမျိုးသမီးစီကနေမတရားလူကျင်အောင်ဒီလိုနဲ့ပတ်စံရင်လူနေရဲ့မျိုးသားလေးဖိုးတူးကန်ချက်ကြောင့်အဝေးကိုလွင့်သွားခဲ့တော့တယ်။အောင်မလေးတေးပါပြီဗျ။အဲ့ဒီအချိန်မှာပဲအဝေးကနေအတန်တန်ထွက်ပေါ်လာခဲ့တာပါ။ဟာဟိတ်ဖိုးတူးလေးကင်မရာကင်ထားတဲ့လူတယောက်သူ့နားကိုရောက်လာမှကြောင်တော်ဖြစ်သွားခဲ့တော့တယ်။ဒီမကလေးဦးတော့ဗီဒီယိုရိုက်နေရကွ။အဲ့ဒါတကယ်မဟုတ်ဘူး။ဗျာ။အော်ဗီဒီယိုရိုက်နေရလား။ဦးသားကမသိလို့ပါနော်။ဦးတောင်းမှမှာလေ။မသိလို့ဖြစ်သွားတာဆိုတော့ကိစ္စမရှိပါဘူးရပါတယ်ဒါနဲ့ငါတို့ကန်ချက်ကလန်ထွက်နေရမယ်နော်ဟုတ်ကျေးဇူးပါဦးလေးဒါဆိုတာသွားလိုက်ပါအောင်မေခဏလေးပါငါတို့ကဗီဒီယိုမရိုက်ချင်လားတကယ်လို့ဗီဒီယိုရိုက်မယ်ဆိုဘယ်လိုနေရာကနေပါဝင်ရမှာလဲလူစားတို့နေရာဟုတ်ရင်ဟုတ်မဟုတ်လို့ရှိရင်ကလေးတွေရံပြစ်တဲ့အခါကနေပါလို့ရပါတယ်ဟာဗျာဦးလေးကလေဒီလိုဆိုရင်တော့တော့ပါပြီအဲ့လိုပြောပြီးပိုးတိုးကလေအဲ့နေရာကနေထွက်လာခဲ့လိုက်တယ်ဟဲ့ကောင်လေးမင်းအတွေ့မမနဲ့နော်ဦးတို့ကတရားတင်ချစ်ပေးမှာပါဟာပိုးတိုးလေသူတို့အော်ပြောတာကိုစိတ်ဝင်စားတော့ဘင်းနဲ့လမ်းဆက်လျှောက်လာခဲ့လိုက်တယ်တပတ်မှာတော့တိုးပေါ်တယောက်အေကန်းရှိမှလှည့်နေရင်သူစားဖို့ချပေးထားတဲ့မုတ်တွေကိုကိုယ်တိုင်ယူမစားဘဲနဲ့မော်စွမ်းနေတော့ပြီးတော့စားနေခဲ့တာပါဝါမိုက်လိုက်တာမော်ကြောင်းတက်တာအကျိုးရှိတာပဲခုဆိုကိုစားခြင်းနဲ့မုတ်ကိုကိုယ်တိုင်ယူစားစရာမလိုတော့ဘူးတောင်းတလိုက်ရုံနဲ့ပါဇက်နာကိုရောက်နေပြီကိုကပါဇက်လေးဟာပြီးစားလိုက်ရုံပဲမိုက်တယ်အဲ့ဒီအချိန်မှာပဲတုပ်ပေါ်အမေဒေါ်တင်တွေကရောက်လာခဲ့တာပါဟဲ့သားအစားစားရင်လည်းထိုင်ပြီးစားပါလားတာရဲ့လူပြင်းလို့လုံနေအမေကလည်းတာအိမ်မှာရှိတော့နေအဲ့လိုနေရမော်ကြောင်းမှာဆိုလေတစ်ချိန်လုံးနားရတာမဟုတ်ဘူးတာပဲမော်ကြောင်းတက်ချင်လှပါရဲ့ဆိုခုတော့ပင်မနေမလားပင်မနာရတော့မဟုတ်ပါဘူးမေရဲ့စာရီပြီးတော့စိတ်ပင်မနာပေါ့ကဲပါပင်မရင်လည်းမုတ်ကိုထပြီးစားဟုတ်ပလားအမေခဏလောက်ရွာရဲသွားလိုက်အောင်မေဒီလိုနဲ့ဒေါ်တင်နဲ့ထွက်သွားတော့တုပ်ပေါ်လေးလှဲနေရကပဲမုတ်ဆက်စားနေခဲ့တာပါအေးတော့မေအဲ့လိုပြောလိုက်တော့အေးခွက်က
သူ့နားကိုရောက်လာခဲ့ပြီးမျက်နှာပေါ်လောင်းချလိုက်တယ်အဲ့ဒီအချိန်မှာတုတ်ပေါ်နေအိတ်နေရထကုန်တယ်အောင်မလေးဟာငါ့ကိုအေးအေးတိုက်တာလားလောက်ကြံတာလားမသိဘူးဖိုးတူလေးသူတို့ပေရှိနေတဲ့ယာရဲကိုရောက်လာခဲ့တာပါစက်ကင်းတွေကြားထဲမှာပေါင်းလိုက်နေတဲ့အဖေဖြစ်သူမြင်သွားခဲ့တယ်အဖေပြိုးဖေဟာတားလေးပါလားဘလို့ဖြစ်ပြီးတော့ရွာကိုရောက်နေရလဲတားတို့နိုင်ရရလာတာအဖေအော်အဲ့လိုလားအဖေလည်းငါသားကိုလွန်းနေတာဟာခုလိုပြန်လာတော့တော်ပဲဖြစ်သွားတာပေါ့ဟီဟီတားအဖေလို့တွေကိုဝိုင်းကုပေးပါမယ်ရပါတယ်တားရဲ့မီးရလေပူတာနဲ့ဟိုရိတ်ကမယ်သွားဆောင်နေနော်ဦးသိန်းအဲ့လိုပြောနေတော့သူ့နားအောင်ငွေတကောင်ကအမောက်တောင်ပြီးတပြေးပြေးနဲ့ရောက်လာခဲ့တာပါဟာအဖေမွေအဲ့လိုပြောပြီးဖိုးတူကကာတာရှုံးလို့ငွေကိုနှွှဲစင်သွားအောင်လှုပ်လိုက်တယ်ဟိုးအဖေသာတော်သားပဲမော်ချောင်းသွားတတ်တာ2ပတ်တည်းရှိသေးခုလိုစွန့်နေပါလားဒါမောဖေရဲ့ဟိုသားတို့လက်တွေ့လဲလုပ်ခဲ့ရပြီးတော့ဆရာကြီးချီကျူတာလေးခံခဲ့ရသေးတယ်ဗျဟေးဟုတ်လားပြီးတော့လေဟိုရောင်းရောက်ချင်းအိမ်မီးလောင်နေတဲ့အိမ်ကိုသားတို့အဖေကမင်းငိမ့်ပေးခဲ့သေးတယ်ဖေရဲ့ဟာတော်လိုက်တာကွာအဖေတော့လေငါသားကြောင့်မျက်နှာပွင့်တော့မှာပဲဒါမောဖေရဲ့နောက်ဆိုအဖေနာမည်ပုံမွေဖြစ်လာတော့မှာအေးပါကွာအေးပါဒီလိုနဲ့ဖိုးတူတို့သားဖားတွေလည်းရီပွဲကြနေခဲ့ကြတယ်ညနေပဲရောက်တော့ဖိုးတူလည်းထမင်းစားပြီးအိမ်ရှိမှာတပြက်စီးလေးနေခဲ့တာပါအဲ့ဒီအချိန်မှာပဲတုပ်ပေါ်နဲ့မိဝိုင်ကပြပြတလေးသူ့နာကိုရောက်လာခဲ့တယ်ဖိုးတူရေဟဲ့ဖိုးတူငါပေမကောင်းတော့ဝင်မကောင်းတော့ဟမ်ငါပေကဘာမကောင်းတာလဲငါပေကိုဦးတကြီးအိမ်မှာထိမ့်သိမ့်ထားရလို့ပြောတယ်ဟာဟေးဘာလို့ထိမ့်သိမ့်တာလဲအစီလုံးတုပ်ပေါ်ကအမောဖြေလိုက်တယ်ဒါလို့ကငါပေကမော်စွမ်းတကူထုတ်တော်ပြီးမတော်တဆတကူဖြစ်ခဲ့တယ်ဆိုရင်ဟေးဟုတ်လားကိုချက်ကြီးကိုရောအကြောင်းကြားထားပြီလားငါဖုန်းလမ်းဆက်ထားတယ်ဟာအေးကွာဒီလိုဆိုရင်လေတို့တွေရင်သွားကြစို့အေးအဲ့ဒါနဲ့ပိုးထူးတို့လည်းသူတို့အိမ်ရှိကနေခွတ်သက်သက်ထွက်လာခဲ့လိုက်ကြတယ်ဒီလိုနဲ့ပိုးထူးတို့3ယောက်သာတကြီးအိမ်ကိုရောက်လာခဲ့ကြတာပါတကြီးရဲ့အိမ်ထဲမှာတော့တကြီးအပြင်အိုးအမောင်နဲ့ငပိန်လည်းအတူရှိနေခဲ့တယ်ငပိန်ဘလို့ဖြစ်တာလဲဟိုငါစိတ်မထဲနိုင်ဖြစ်ပြီးလက်လွန်သွားလို့ဟာဟမ်ဘလို့ဖြစ်ရလဲတားတို့တငယ်ချင်းငပိန်ကအရန်ကိုစိုးသွန်းတဲ့လုပ်ရက်ကိုလုပ်ခဲ့တာကွအဲ့ဒီလုပ်ရက်ကိုဦးလေးလည်းခွတ်မလွန်နိုင်အဲ့ဒါကြောင့်မို့သူ့ကိုမှော်ချောင်းဆက်တက်ခွင့်မပြုတော့ရှင်ဗျာအဲ့လိုတော့မလုပ်ပါနဲ့ဦးလေးရဲ့တားတို့ငပိန်ကိုထိန်းနိုင်ပါတယ်အဲ့ဒီအချိန်မှာမှော်စရာချက်ချင်းလေးတကြီးအိမ်တွေကိုရောက်လာခဲ့တာပါအော်ချက်ကြီးတဲ့ရောက်လာပြီပဲဟုတ်ကဲ့ဗျအေးကွာမင်းတပည့်ငပိန်ကမှော်စွမ်းရင်နေတော့မီမြို့ပေါ်ကရောက်နေတဲ့လူတွေကိုထိခိုက်အောင်လုပ်ခဲ့တယ်ကွဗျာဘလို့ဖြစ်ရလဲငပိန်ဟိုကျွန်တော်လည်းမရွေပါဘူးကိုချက်ကြီးရုတ်တရက်ဆိုတော့စင်မတင်းနိုင်ဖြစ်သွားခဲ့တာပါငပိန်လည်းအိမ်ကိုပြန်လာနေရင်နဲ့ဗီဒီယိုရိုက်နေတဲ့ဖွေးနဲ့တိုးတော့တာပါဟာဟိုမှာဗီဒီယိုရိုက်နေရတယ်နေငါသွားကြည့်အောင်ပါပဲအဲ့လိုပြောပြီးငပိန်လည်းကင်မရာမန်နောက်ကိုတိုးကပ်သွားလိုက်တယ်ဟိုကိုကြီးကျွန်တော်ရမှာဗီဒီယိုလိုင်းရနေကြလားဟုတ်တယ်ကွာဒါနဲ့မင်းကဘာတူလဲကျွန်တော်ဒီရွာကမှတိုင်းယူငပိန်လို့ပြောလိုက်ရင်မသိတဲ့သူမရှိဘူးဗျအော်မင်းကတိုင်းယူလားဟုတ်တယ်ဗျဟိုပြီးတော့ကိုမော်ချောင်းလေးတက်နေလို့မော်နဲ့ပတ်သက်တာတွေလည်းရပါတယ်ဟမ်တကယ်လားဟိုတလို့ဆိုဦးတော့ကဒီကငါတူကိုမှတ်တမ်းယူထားလို့ရလာရင်ဘလို့မှတ်တမ်းလဲရင်ဦးတလို့ကွဦးတို့ကငါတူတိုင်းရံပြနေတဲ့ပုံစံကိုမှတ်တမ်းယူချင်တာပြီးတော့လိုင်းမော်တင်ပြီးတော့နာမည်ကြည့်အောင်လုပ်ပေးမှာပါတကယ်လားရင်ဦးဟိုတလို့ဆိုကျွန်တော်တိုင်းရံပြကပတ်စံရမှာလားဟမ်အော်အိုရမှာပေါ့โอเคဟိုတလို့ဆိုရင်တော့ကျွန်တော်လုပ်မယ်အိမ်နောက်တော့ကင်မရာမန်လေးဗျူးကောင်းတဲ့နေရာကိုရှာပြီးငပိန်ကိုတိုင်းရံပြခိုင်းနေခဲ့တာပါငပိန်တယောက်ကတော့မမောမပန်းနဲ့တိုင်းရံပြနေခဲ့ဘလို့လဲဦးတို့ဟိုကျွန်တော်တိုင်းရံပြတာအဆင်ပြေရလားယင်ပြေးတယ်ဟိုလီဘော်လေးပြန်ပြလိုက်အောင်ဟုတ်ကဲ့ပါဦးအဲ့ဒါနဲ့ငပိန်လေးလီဘော်ပြန်လိုက်တိုင်းခွက်ပြလိုက်နေကင်မရာမန်ခိုင်းနေကိုအကုန်လိုက်လုံနေခဲ့တာပါတော်တယ်တောင်းဝင်ကြည့်တယ်နော်သွားလို့ရပြီဗျာဟိုကျွန်တော်သွားလို့ရပြီလားအေးလေသွားလို့ရပြီလေဟုတ်တယ်လေဟိုမသွားခင်ပတ်စံလေးပေးအောင်လေဗျာဘာပတ်စံတော့ငါတူရဲ့
ဟာဦးတော့အဲ့လိုတော့မညစ်နဲ့လေဗျာစောစောကပြောတော့ကျွန်တော်ပတ်စံပေးမယ်လို့ပြောခဲ့ရလေဟဲ့မင်းပြောလိုက်လားကင်မရာမန်ကသူ့နားမှာရှိနေရဲ့လူကိုလွှဲချလိုက်တာပါမပြောပါဘူးကြားလာကောင်းလေမပြောဘူးတဲ့မင်းသွားလို့ရပြီဒီလိုနဲ့ငပိန်လေးကင်မရာမန်ရဲ့လုံရက်ကိုဒေါသထွက်သွားပြီးသူ့မော်ဆွမ်းရင်နဲ့မိမြိုင်လိုက်တော့တယ်အာပူတယ်မင်းဘာလုပ်လိုက်တာလဲကွာငပိန်မိမြိုင်ပြီးနောက်ကင်မရာမန်ရဲ့စပင်တွေကမီးကျွမ်းသွားခဲ့တော့တယ်အဖြစ်ပြက်ကတော့အဲ့ဒါပါပဲကိုချက်ကြီးဟာကျွန်တော်လည်းကိုမကိုတီလို့မြို့ပေါ်လူတွေကိုခွင့်လွှတ်ပေးဖို့အတွက်သွားတောင်းပန်ထားပါတယ်ဒါလို့ဆိုတော့ငပိန်မမဟုတ်ပဲမမဟုတ်ဆိုပေမဲ့မော်စွမ်းရင်ကိုခွင့်လွှတ်နေရမှာအသုံးမပြုသင့်ဘူးကွကျုပ်ကတော့ကျုပ်သားကိုမော်ချောင်းကိုထပ်မလို့ဖို့ဆုံးဖြတ်လိုက်ပြီးချက်ကြီးဗျာအဲ့လိုဆိုခလေးကတဝက်တစ်ပြက်ကြီးဖြစ်သွားမှာပေါ့ဦးလေးအောင်ရတဝက်တစ်ပြက်ဆိုတာတက်ခုလိုစင်မတဲနိုင်တဲ့အချိန်ကျရင်ကျုပ်သားဒုက္ခရောက်မှာစိုးရဗျအဖေတောင်းဒီတကောက်ပဲခွင့်လွှတ်ပေးပါနောက်တစ်ခါခုလိုမဖြစ်စေရပါဘူးဟုတ်တယ်ဦးလေးအောင်ရဲ့သားတို့လည်းငပိတ်အောင်ခုလိုမဖြစ်အောင်ကြည်ထိန်ပါမယ်ဟုတ်တယ်သားတို့သမီးတို့ပြောတာကိုနားလေပါတယ်ဒါပေမဲ့ဦးလေးဘလို့မှခွင့်မပြုနိုင်တော့ပါဘူးကဲတကြီးကျုပ်တို့သားဖပြန်လိုက်ပါအောင်မေအဲ့လိုပြောပြီးအိုးမောင်လေးငပိတ်ကိုခေါ်လို့အဲ့နေရာကနေထွက်သွားခဲ့တော့တယ်ကဲအဖေဖြစ်သူကခွင့်မပြုဆိုတော့လေမတက်နိုင်ဘူးမို့မင်းတို့လေးဒီမနေ့တုန်းကလည်းရွာမမီးလောင်တော့ဝင်ကူသွားတာကြားပါတယ်အဲ့အတွက်လည်းဦးသေးကြီးကဂုဏ်ယူပါတယ်ကွနောက်လေးငပိတ်လို့စိတ်ထင်နိုင်မလို့ပဲထနေသိသိနေကြပါလို့ဦးသေးကြီးကမှားကျင်ပါတယ်ဟုတ်ကဲ့ပါဦးသေးကြီးသားတို့ဆင်ချင်လိုက်ပါမယ်ဒါလို့နဲ့မော်စီယာချက်ကြီးနဲ့ဖိုးထူးတို့အဖွဲ့လည်းတကြီးကိုနှုတ်ဆက်ပြီးအဲ့နေရာကနေထွက်လာခဲ့လိုက်ကြတယ်ကိုချက်ကြီးငပိတ်အောင်ဘယ်လိုလုပ်ရမလဲသမီးတို့အเจ้าကိုပြန်ဖို့ချိန်လဲရောက်လာတော့မှာရှင့်ဟုတ်သားပဲကျုပ်အဲ့ဒီကိစ္စနဲ့ပတ်သက်ပြီးမင်းတို့လေးတွေကိုမင်းမလို့နဲ့မမေးဖြစ်ဘူးမော်เจ้าကနေဒီလိုဘယ်လိုရောက်လာကြလဲကျွန်တော်တို့မော်ပန်းချန်နေရတကားပေါက်ကနေလာခဲ့တာဗျဟေးဟုတ်လားအဲ့ဒါဆိုတော့ပြန်သွားရင်ဘယ်လိုပြန်သွားမှာလဲဟင်ဟုတ်သားပဲအဲ့ဒါကိုဘာလို့မစဉ်းစားမိပါလဲဒါဆိုသားတို့အပ်ထားခဲ့တဲ့ပန်းချန်မှာအပ်ထားခဲ့တဲ့မော်ကောင်တွေကိုဘယ်လိုလုပ်ရမလဲဟာမင်းတို့ကလည်းပြန်ရင်စောဟာကြည့်ပြီးဘာမှမစင်တာပဲတက်မြန်လာကြတာပဲအဲ့ဒါလူလိန်နေကွမင်းတို့မှော်ကောင်နေပြန်ရမှာမဟုတ်တော့ဘူးကျွန်တော်တို့မရရအောင်ပြန်ယူမှာပါကျွန်တော်တို့ကိုကူညီပါအောင်ကူညီလို့တော့ရပါတယ်ဒါနဲ့ဘယ်နေ့သွားကြမှာလဲမနေ့ပြန်မဲ့သွားရအောင်ကိုချက်ကြီးဘာလို့ဆိုအားလျက်ကတော့ရတဲ့ရတာဗျကျွန်တော်တို့မှော်ကောင်နေသွားယူမှာနဲ့ဆိုကြောင်းမကြနေမှာစိုးလို့ပါအေးလေဒါလို့ဆိုလဲမနေ့ပြန်မနေ့စောစောသွားကြတာပေါ့ဒါနဲ့ငပိတ်ကိစ္စဘယ်လိုလုပ်မလဲကိုချက်ကြီးငပိတ်ဖေကိုကျုပ်ပဲဖြောင်းပြပေးလိုက်ပါမယ်နောက်နေ့မနက်ဝေလီချိန်ရောက်မော်စီယာချက်ကြီးနဲ့ဖိုးထူးတို့ကလှည့်ပြန်စီပြီးငပိတ်ရှိကိုရောက်လာခဲ့တာပါငပိတ်ရေပြိုးငပိတ်ဟာလှည့်ပြန်နေပါလားဘဲသွားကြမလို့လေကွကျောင်းကိုသွားကြမှာငပိတ်ရဲ့လာတက်ခဲ့ကြည့်ဒါလို့နဲ့ငပိတ်လေးကာလာရှုံးလို့လေးပေါ်ပြန်ပြီးလဲပေါ်ကိုခုန်တက်လိုက်ကြည့်အဲ့ဒီအချိန်မှာပဲသူတို့နာကိုငပိတ်ဖေနဲ့မိရောက်လာခဲ့တာပါဟာဘယ်သွားမလို့လဲငပိတ်ပြန်ဆင်းလာခဲ့စမ်းတားကိုသွားခွင့်ပြုပါပြီတားနောက်ဆိုမစင်မကျင်မလုပ်တော့ပါဘူးကိုချက်ကြီးသွားလို့ရပြီပြုတ်ဒါလို့နဲ့မော်စီယာချက်ကြီးလေးသူ့ပေါ်လေးကိုမောင်းနေပြီးတော့အဲ့နေရာကနေထွက်လာခဲ့လိုက်ကြည့်အဲ့နောက်တော့မော်ပန်းညက်ရှိကိုရောက်လာခဲ့ကြတာပါမော်စီယာချက်ကြီးကမော်ပန်းညက်ရှိမှလှည့်ဆိုင်လိုက်တယ်ကဲကလေးတွေဆင်းလို့ရပြီဒီလိုနဲ့ဖိုးထူးတို့လည်းအပေါင်းအမစောင့်နေတဲ့ဦးလေးနာကိုသွားလိုက်ကြတယ်ဟိုဦးလေးတားတို့ထားခဲ့တဲ့မှော်ကောင်နဲ့လာယူတာပါမင်းတို့ကဘသူတွေလဲကွကျုပ်မင်းတို့မသိဘူးပဲဟာဦးလေးအဲ့လိုမလုံးနဲ့လေဗျာအရင်နေ့ကပဲတားတို့ဒီပန်းချန်နဲ့ဝင်ဖို့မှော်ကောင်နေထားသွားဆိုလို့ထားခဲ့ရတာလေဗျာအဲ့ဒါတော့ကျုပ်မသိဘူးဗျမင်းတို့ရဲ့မှော်ကောင်နေပြန်လို့ချင်းရင်ဒီပန်းချန်ရဲ့ပိုင်ရှင်စီကိုသွားစုံစမ်းကြည့်ပါဟာဒီဦးလေးရတော့တာဝန်ယူမှုမရှိဘူးပဲဒါဆိုဒီပန်းချန်ရဲ့ပိုင်ရှင်ကဘယ်မှာရှိနေရလဲဒီလမ်းကနေတက်တက်သွားလိုက်ရင်မှော်ရင်ကြီးတစ်လုံးရှိပါမယ်အဲ့ဒီမှာနေရပါကဲကလေးတွေလဲပေါ်တက်သွားကြရအောင်ဒီလိုနဲ့ဖိုးထူးတို့အုပ်စုလေးမကြည်မနှက်ဖြစ်ပြီးလဲပေါ်ကိုခုန်တက်လို့မော်လင်းလေးလေးအဲ့နေရာကနေအဝေးကိုပြန်သွားခဲ့တော့တယ်မော်စီယာချက်ကြီးမောင်းနေလာတဲ့လဲပြန်လေးလေး
အိမ်နေရှိကိုရောက်လာခဲ့တယ်ကိုချက်ကြီးဟိုဦးလေးပြောတာဒီအိမ်ဟုတ်လို့လားယင်အိမ်ကြီးကကြောက်စရာကြီးဟုတ်လောက်တယ်ဟာကဲအကောင်လုံးလှဲပေါ်ဆင်းကြမယ်ဒါနဲ့ကိုချက်ကြီးသမီးတို့အဲ့ဒီမော်ကောင်လေးဆုံးသွားရင်မော်ချောင်းတက်ခွင့်မရှိတော့ဘူးလားယင်အဲ့လိုသဘောရပေမဲ့ကိုချက်ကြီးပြန်ယူပေးမှာပါဒါကလေးတွေအိမ်ထဲကိုဝင်ကြရအောင်အဲ့ဒီအချိန်မှာပဲအိမ်ထဲကနေစုံမကြီးတကောင်ကထွက်လာခဲ့တာပါမင်းတို့ကဘာတူရဲလဲဘာလို့ငါ့အိမ်ထဲကိုဝင်ဖို့အတွက်စူးစမ်းနေရတာလဲကျုပ်တို့ကလူတိုင်းရပန်းချက်မှာခဏအပ်ထားခဲ့တဲ့မှော့ကောင်တွေကိုပြန်လာယူတာပါလူတိုင်းရပန်းချက်မှာအပ်ထားတဲ့ပစ္စည်းမှန်သမျှပြန်မရနိုင်ဘူးကွဘာပြောတော့ခဏအပေါင်နေနဲ့ထိမ့်သိမ့်ထားတာပါဆိုမှော်ချောင်းတက်တဲ့ကလေးတွေချင်းနေအဲ့လိုပြောလေယုံတာပဲလားတနာကိုကောင်းလိုက်တာအဲ့လိုပြောပြီးတော့ဒါနဲ့အော်ရင်နေကြတော့